မင်္ဂလာပါခင်ဗျာကျွန်တော်နာမည်နိုင်လင်းထုံးပါကျွန်တော်ကဒီနေ့သင်ခန်းစာလေးမှာဆိုရင်ကျွန်တော်တို့ကိုယ့်ရဲ့ကွန်ပျူတာထဲမှာဖောင်းတွေကကျွန်တော်တို့မစုံမလင်ဖြစ်နေပါတယ်ကျွန်တော်တို့ဘယ်ကနေပြီးတော့ download ဆွဲလို့ရပါလဲပေါ့နော်ကျွန်တော်တို့ပြီးရင်ဖောင်းတွေကိုကျွန်တော်တို့ဘယ်လိုမျိုးဒီကိုယ့်ရဲ့ကွန်ပျူတာထဲကိုထည့်သွင်းလို့ရလဲဆိုတဲ့သူတွေအတွက်ကျွန်တော်ဒီသင်ခန်းစာလေးမှာဖောင်းတွေကို install ပြုလုပ်တဲ့နည်းနဲ့ပြီးရင်ကျွန်တော်တို့ဒီဖောင်းလေးတွေကျွန်တော်တို့မစုံမလင်ဖြစ်နေတာကိုဖောင်းဒီဇိုင်းအလှလေးတွေကျွန်တော်ကပြန်လည်ပြီးတော့မျှဝေပေးသွားမှာဖြစ်ပါတယ်ကျွန်တော်လက်ရှိဒီကျွန်တော်ရဲ့ကွန်ပျူတာထဲမှာထည့်သွင်းအသုံးပြုနေတဲ့ဖောင်းအမျိုးအစားပေါင်း1900ကျော်ကိုကျွန်တော်ကဒီသင်ခန်းစာလေးကနေပြီးတော့တစ်စက်ပြန်လည်မျှဝေပေးသွားမှာဖြစ်ပါတယ်ပထမဆုံးအနေနဲ့ဘောနော်ကျွန်တော်တို့ဒီမူရင်းဖောင်းပိုင်ရှင်အားလုံးကိုလည်းကျွန်တော်ဒီနေရာကနေပြီးတော့လေးစားစွာ credit ပေးပါတယ်အခုလက်ရှိကျွန်တော်တို့ဒီမှာကိုယ့်ရဲ့ကွန်ပျူတာထဲမှာဖောင်းတွေကမစုံတတ်ဘူးပေါ့နော်ကျွန်တော်တို့ပုံမှန်အခြေခံsoftware လေးလောက်ပဲကျွန်တော်တို့သုံးတဲ့အခါမှာကိုယ့်ရဲ့ကွန်ပျူတာထဲမှာဖောင်းတွေကမစုံလဲကျွန်တော်တို့ဘာမှမဖြစ်ဘူးပေါ့နော်ပုံမှန်ကျွန်တော်တို့ Soji 1တို့ကျွန်တော်တို့ Unicode ဖောင်းတွေကျွန်တော်တို့ရှိနေတယ်ဆိုရင်ဒါစာရဲရတာအဆင်ပြေတယ်ပေါ့နော်ကိုကတကယ်လုပ်ငန်းခွင်မှာလက်တွေ့အသုံးပြုတဲ့အခါမှာပေါ့ကျွန်တော်တို့အထူးသဖြင့်ကျွန်တော်တို့ design တွေဆွဲရတဲ့အခါမျိုးတွေမှာဆိုရင်ကျွန်တော်တို့ဖောင်းတွေမစုံနေတဲ့အခါမှာကျွန်တော်တို့တော်တော်တိုင်ပတ်ကြပါတယ်ဘာလို့လဲဆိုတော့ကျွန်တော်တို့ design ဆွဲတဲ့အခါမှာဆိုရင်အဓိကကျွန်တော်တို့ဖောင်းလေးတွေကိုဦးစားပေးပြီးတော့ဖောင်း design အလှလေးတွေနဲ့ကျွန်တော်တို့ design တွေပေါ်ရတာပေါ့ဒါကြောင့်ကျွန်တော်တို့ကဖောင်လေးတွေကိုယ့်ရဲ့ကွန်ပျူတာထဲမှာစုံနေမှကျွန်တော်တို့ဒီဇိုင်းလေးတွေကလည်းကျွန်တော်တို့လှလှပပလေးတွေကျွန်တော်တို့ထွက်လာမှာဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့ကိုယ့်ရဲ့ကွန်ပျူတာထဲမှာဖောင်ဒီဇိုင်းအလှလေးတွေမရှိဘူးဆိုရင်တော့ဖောင်လေးတွေ download ဆွဲပြီးတော့install ပြုလုပ်လို့ရတယ်ပေါ့နော်။ဖောင်လေးတွေကိုလည်းကျွန်တော်ကဒီအားလုံးတစုတစည်းနဲ့ကျွန်တော်ကဒီဖောင်အမျိုးအစားပေါင်း1900ကျော်ကိုdownload link ချပေးထားမှာဖြစ်ပါတယ်။ download link ကိုကျွန်တော်တို့ဒီYouTube ကနေကြည့်တဲ့လူတွေဆိုရင်တော့ဒါ description မှာကျွန်တော်တို့ဝင်ပြီးတော့ download ဝင်ဆွဲလို့ရတယ်ပေါ့နော်တကယ်လို့ Facebook page ကနေပြီးတော့ဒီကြည့်နေတဲ့သူဆိုရင်တော့ဒါ page messenger မှာကျွန်တော်တို့ဒီ form လေးပေးပါဆိုပြီးကျွန်တော်တစ်ချက်လာပြီးတော့ကျွန်တော်စီလာပြီးတော့တောင်းပေးပါဘာလို့လဲဆိုရင်ဒီ comment ကလောလောဆယ်ဒီပေါ့နော် comment error လေးတက်နေတဲ့အတွက် comment မှာကျွန်တော်ကဒီ download link လေးချပေးဖို့အဆင်မပြေဖြစ်နေလို့ပါเนาะအဲ့ဒီကျွန်တော်စီလာပြီးတော့တောင်းပေးပါကျွန်တော် download link လေးဒါပို့ပေးပါမယ်အခုကျွန်တော်တို့ဒီ form တွေကို download ဆွဲတဲ့အခါမှာဒီကျွန်တော်ပေးတဲ့ဒီ download link ကနေပြီးတော့တစ်ဆင့်download ဆွဲလိုက်ပေါ့နော် download ဆွဲလိုက်လို့ဆိုရင်ကျွန်တော်တို့ဘယ်လိုထွက်လာမလဲဆိုရင်ကျွန်တော်တို့ raw file လေးနဲ့ထွက်လာပါလိမ့်မယ်ဒါလေးကိုကျွန်တော်တစ်ချက်ပြပေးပါမယ်ကျွန်တော်တို့ဒီမှာ download ဆွဲလိုက်လို့ဆိုရင်ကျွန်တော်တို့ဒီမှာ found.raw ဆိုပြီးတော့ကျွန်တော်တို့ဒီမှာ raw file လေးနဲ့ကြာလာပါလိမ့်မယ်သူ့ရဲ့ဒီ raw file လေးကိုကျွန်တော်တို့ right click နဲ့ property ထောက်ကြည့်လိုက်လို့ဆိုရင် file size ကကျွန်တော်တို့ဘယ်လောက်ရှိလဲဆိုရင်385 megabyte ရှိမယ်ပေါ့နော်ဒါလေးကျွန်တော်တို့သူ့ရဲ့ file size ရှိပါမယ်အခုဒီလိုမျိုးကျွန်တော်တို့ဒီ raw file လေးနဲ့ကြာလာပြီဆိုရင်သူ့ပေါ်မှာကျွန်တော်တို့ right click နှိပ်ပါမယ်ပြီးရင်ကျွန်တော်တို့ဒီမှာ extract here ဆိုတာနဲ့ဖြည့်ချလို့လည်းရတယ် extract file ဆိုတာနဲ့လည်းဖြည့်ချလို့ရတယ်ပေါ့နော်အခုလောလောဆယ်တော့ကျွန်တော်ကဒီမှာ extract file ဆိုတာလေးနဲ့ဖြည့်ချလိုက်ပါမယ်raw file လေးကိုဖြည့်ချလိုက်တာပါနော်raw file လေးကိုဖြည့်ချပြီးပြီဆိုမှအထက်မှာရှိတဲ့ဖောက်နေအားလုံးကိုကျွန်တော်တို့ကိုယ့်ရဲ့ကွန်ပျူတာထဲမှာဒါ install လုပ်လို့ရမှာဖြစ်ပါတယ်အခုဒီမှာ right click နှိပ်တယ် extract file ဆိုတာနှိပ်ပါမယ်ပြီးရင်ကျွန်တော်တို့ okay ဆိုတာနှိပ်လိုက်လို့ဆိုရင်သူကဒီ zip file လေးကိုဖြည့်ချနေပြီပေါ့နော်ဒါလေးကိုကျွန်တော်တို့ 100% ပြည့်အောင်ခဏလေးစောင့်ပေးရပါမယ်ဖောင်းနေကျွန်တော်တို့ install လုပ်ရတာတော့ဒါလွယ်လွယ်လေးပဲเนาะကျွန်တော်တို့ဒီ right click နဲ့ install ဆိုတာလုပ်လိုက်ကျွန်တော်တို့ရသွားမှာဖြစ်ပါတယ်ဒါ zip file လေးဖြည့်ချပြီးသွားပြီပေါ့နော်ဖြည့်ချပြီးသွားလို့ဆိုရင်ကျွန်တော်တို့ဒီမှာ font ဆိုတဲ့ folder လေးနဲ့ကြာလာပါလိမ့်မယ်သူထဲကိုကျွန်တော်တို့တစ်ချက်ဝင်မှာပြီးရင်ဒီ font ဆိုတဲ့ထဲကိုဝင်မှာဒီထဲမှာကျွန်တော်ဒီကျွန်တော်ရဲ့လက်ရှိကျွန်တော်ရဲ့ကွန်ပျူတာမှာထည့်သွင်းအသုံးပြုနေတဲ့ font တွေအားလုံးကိုထည့်သွင်းပေးထားတာဖြစ်တဲ့အတွက် font မျိုးအစားပေါင်းက1992ခုရှိပါလိမ့်မယ်ဒီထဲမှာကျွန်တော်တို့ဘာဖောင်းနေပါလဲဆိုရင်အခုဒီမှာ aha font နေပါတယ်ပေါ့နော်ပြီးရင်ကျွန်တော်တို့ဒီမှာမြန်မာအင်္ဂလိပ် font ကျွန်တော်တို့အမျိုးအစားပေါင်းစုံလင်အောင်အားလုံးကျွန်တော်တို့ပါတယ် font design အလှလေးလည်းကျွန်တော်တို့အများကြီးပဲပါတယ်ပေါ့နော်ဒီထဲမှာကျွန်တော်တို့ W01 နေပါမယ်W01 ဆို W01 နဲ့ပြီး W90 အထိပါမယ်ပေါ့နော်ပြီးရင်ကျွန်တော်တို့နောက်ထပ်ဒီ face ရအောင်လုပ်တဲ့အခါမှာကျွန်တော်တို့အသုံးလိုတဲ့ကျွန်တော်တို့ကနုတ်ပန်းဖောင်လေးတွေပေါ့ပြီးရင်နောက်တစ်ခုကဒီဖျားပုံတော်ရုပ်ပုံလေးတွေလို့24ပစ္စည်းပုံလေးတွေလို့ပေါ့နော်ဒီလိုမျိုးဖောင်းနေရစားကျွန်တော်အားလုံးဒီထဲမှာအကုန်လုံးပါပါတယ်လိုအပ်တဲ့ဆိုရင်ဒီဖောင်းလေးတွေအားလုံးဒေါင်းလုဒ်ဆွဲပြီးတော့ကိုယ့်ရဲ့ကွန်ပျူတာထဲမှာထည့်သွင်းအသုံးပြုပေါ့နော်အင်္ဂလိပ်ဖောင်းနဲ့ပတ်သက်လို့ဆိုရင်လည်းကျွန်တော်တို့ဒီ Halloween night design ဆွဲတဲ့အခါမျိုးမှာကျွန်တော်တို့လုံးဝ design အလှလေးတွေပေါ့ဒီလိုမျိုးဖောင်းနေရစားအားလုံးစုံလင်အောင်ထည့်ပေးထားတယ်နော်
အခုကျွန်တော်တို့ဒီမှာ font အမျိုးအစားပေါင်း1900ကျော်ရှိပါတယ်ဒီ font တွေအားလုံးကိုကအကုန်လုံး install လုပ်ချင်တယ်ဆိုရင်လည်းအကုန်လုံး install လုပ်ပေါ့နော်တကယ်လို့ကိုကအကုန်လုံး install မလုပ်ချင်ပါဘူး font အမျိုးအစားပေါင်း1900ကျော်ကြီးညားတဲ့အတွက်ကိုယ့်ရဲ့ computer ကလည်းဒီနည်းနည်းလေးပဲဖြစ်တဲ့အတွက်အကုန်လုံးတော့ထည့်သွင်းမသုံးပြချင်ပါဘူးဆိုရင်ဒီထဲမှာကျွန်တော်တို့ကိုအသုံးပြုလို့တဲ့ font လေးတွေရွေးပြီးတော့လည်းဒါ install လုပ်လို့ရတယ်ပေါ့နော် font တွေကို install လုပ်ချင်လို့ဆိုရင်ကျွန်တော်တို့လောလောဆယ်ကျွန်တော်တို့အကုန်လုံး install လုပ်ချင်တာဖြစ်တဲ့အတွက် control ရနဲ့ select all ပေးလိုက်ပါမယ်ပြီးရင်ကျွန်တော်တို့ font တွေကို install လုပ်မှာဖြစ်တဲ့အတွက် right click နှိပ်ပါမယ် install ဆိုတာကိုကျွန်တော်တို့လုပ်ပေးလိုက်ပါမယ်အခုဒါဆိုရင်ကျွန်တော်တို့ဒီမှာအခုလက်ရှိဒီမှာကျွန်တော်ရဲ့ computer မှာကဒါလက်ရှိဒီ font တွေအားလုံးကထည့်သွင်းပြီးသားဖြစ်တဲ့အတွက်ကျွန်တော်တို့ဒီလိုပေါက်လေးကြာလာတယ်ပေါ့နော်ဒါလေးကျွန်တော်တို့အစားထိုးမှလာဆိုရဲပေါက်လေးကြာလာပါတယ်တကယ်လို့ဒီမိတ်ဆွေတို့ရဲ့ computer မှာထည့်သွင်းနေဆိုတော့ဒါဒီလိုမျိုးပေါက်ကြာမလာဘူးပေါ့နော်တကယ်လို့ကြာလာလဲဆိုရင်လည်းကျွန်တော်တို့ဒီမှာဒါလေးကိုမှတ်ချင်ပေးပါ yes ဆိုတာလေးကိုလွတ်လိုက်ရင်ကျွန်တော်တို့ရသွားမှာဖြစ်ပါတယ်ဒီမှာကျွန်တော်တို့အစိမ်းနှမ်းလေးပြေးနေမယ်ပေါ့နော်ဒါလေးကျွန်တော်တို့ပြေးအောင်စောင့်ပေးလိုက်လို့ရပါတယ်အခုလက်ရှိတော့ဒီပေါက်တွေအားလုံးကကျွန်တော်ရဲ့ computer မှာထည့်သွင်းအသုံးပြုပြီးသားဖြစ်တဲ့အတွက်ပြန်ပြီးတော့မထည့်ပြတော့ပါဘူးဒါလေးကိုကျွန်တော် no ဆိုပြီးတော့လုပ်လိုက်မယ်အခုဒီမှာသူက install လုပ်နေတယ်ပေါ့နော်ဒါလေးကျွန်တော်တို့ပြည့်အောင်စောင့်ပေးရမယ်အခုလက်ရှိတော့ပြည့်အောင်မစောင့်တော့ဘူးเนาะအချိန်ကြာနေမှာစိုးတဲ့အတွက်ပါကလို့လုပ်လိုက်ပါမယ်အခုဒီလိုမျိုးကျွန်တော်တို့က font တွေအားလုံး install လုပ်ပြီးသွားပြီဆိုရင်ကျွန်တော်တို့ကိုယ်အသုံးပြုချင်တဲ့ software ထဲမှာကျွန်တော်တို့ဒီစမ်းကြည့်လို့ရတယ်ပေါ့နော် Photoshop software သုံးနေဆိုရင် Photoshop software နဲ့စမ်းလို့ရတယ် Illustrator သုံးနေဆိုလည်း Illustrator ပေါ့နော် PaintMaker သုံးနေဆိုလည်းဒါ PaintMaker ပေါ့ကိုယ်အသုံးပြုမဲ့ software ထဲမှာကျွန်တော်တို့ကိုထည့်ထားတဲ့ font လေးတွေအားလုံးစုံစုံလင်လင်နဲ့တက်လာပြီလားကျွန်တော်တို့ပြန်ပြီးတော့စစ်ဆေးကြည့်လို့ရပါတယ်တကယ်လို့တက်မလာဘူးဆိုရင်ကျွန်တော်တို့ set ကို restart ချပြီးတော့မှပြန်ပွင့်လာတဲ့အချိန်မှာပြန်ပြီးတော့စမ်းကြည့်ပါဒါဆိုရင်ကျွန်တော်တို့ကိုထည့်ထားတဲ့ font လေးတွေအားလုံးစုံစုံလင်လင်နဲ့ဖြစ်နေမှာကျွန်တော်တို့တွေ့ရပါမယ်အခုဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရန်နာလိုက်ပါမယ်တကယ်လို့ကိုယ့်ရဲ့ set ထဲမှာ font တွေကစုံစုံလင်လင်မရှိဘူးဒီဇိုင်းအလှလေးတွေမစုံလင်ပါဘူးဆိုရင်တော့ကျွန်တော်ရဲ့ဒီ Facebook ကအသုံးပြုတဲ့လူတွေ Facebook ကနေပြီးတော့သင်ခန်းစာကိုလေ့လာနေတဲ့သူတွေဆိုရင် Facebook page Messenger မှာကျွန်တော်တို့ font download link ကိုတစ်ချက်လာပြီးတော့တောင်းပေးပါကျွန်တော်ဒီလှမ်းပြီးတော့ပို့ပေးပါမယ်နော်အခုဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရန်နာလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ